အခုအပြည့်စုရရွာဒီ AD ပြည့်ရဲ့ချိန်ဆိုအော်တိုထောင်းအဲ့ဒီတန်းနေတန်းထောင်းဟိုရောပို့လိုက်ရအော်ဒီပြည့်ရနေတန်းထောင်းပါလားတန်းထောင်းတန်းထောင်းမမုံမထောင်းလို့ဒီကမထောင်းမဲနဲ့ကြော်ရမှာမထောင်းမဲနဲ့မထောင်းလိုက်ရတိုင်းမှရတယ်အဲ့ rain ကပြန်ရောက်သွားတယ်ပြီးပြန်ပြည့်ပြန်ထောင်း rain မရော့တော့လေအဲ့ဒါ rain မရော့တော့လေ rain ပြန်ထောင်းလို့ရပြီ rain ပြည့်နေ rain ပြည့်ကလောက်ကအင်းဟိုပေါ့လေမထောင်းလိုက်ရလို့ဆိုရင် rain ကပြန်ရောက်သွားတယ်လေမရော့သွားဘူးအပြည့်ဒီအပြည့်ဖြစ်လိုက်ရင် rain ကမရော့တော့ဘူးစားဖက်တာကြောက်စားဖက်တာလေကြောက်တယ်ဟောင်းရဟောင်းနာမကင်ပြောပါဆိုဟုတ်လားတီးပြီးသားကြောက်တယ်အဲ့တော့ဒွေးမမနဲ့ခေါင်းကြီးတို့ဒီကြည့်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 လိုက်လို့ကြာကြည့်လို့ကြာအောက်မှာဆောင်းနေကဖောက်ဖောက်ရိုက်ရင်းနေလာပြီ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 လို့ရတယ်ကွာအဲ့ပြီပဲအားဟုတ်ကဲ့ပါတွေ့ရအောင်ပဲအေးအေးကြည့်နေနေနေပြီးတာနေပြီးတာဟာယောဖလက်ကခွန်ဝါ Yes yes အဲ့တော့အေးလိုပါလို့တင်ပြီးတော့လိုက်ပြစ်လိုက်လာဟာဟာဟိုအေးပြအဲ့လာတူဟာတနိုင်ပါတယ်ဆက်မှဖြစ်ပါလားဘာလို့ဘာလို့ကြီးလို့ဆောင်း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 တော်မရှိဘူးလင်းကလည်း Do it Just do it ဟုတ်တယ်ဟုတ်တယ်ရကတိုးလေးမြည်သွားတယ်ဟုတ်တယ်ဟုတ်တယ် They ask you how you are you just have to say that you're fine when you're not really fine but you just can't get Hey ya ကတိုးလေးမြည်သွားတယ်ဟာပြီးသွားတယ်တောင်းလိုက်ဒီဘယ်လိုလားလည်းလုပ်ပါဦးမဟုတ်မဟုတ်မဟုတ်အတွင်းနေနေရကအတွင်းနေနေဟုတ်ကဲ့ Okay okay Rubber ရမယ် Rubber ရမယ်ပါမနာမရှိဘူးเนาะစားစားစားရလीဗီဒီယိုစားကြရဆိုတော့အပြည့်အစီတွေတော့လုံးထုတ်တယ်ဟောပုံစိမ့်ဒီစိမ့်နေဟိုတန်းထောင်းကြပြလို့ပါဘူးမလို့ဟုတ်အဲ့ဒီမဟုတ်တန်းထောင်းဆိုမဟုတ်လေတန်းထောင်းလို့ရတယ်ဆိုတော့ဒီဒီမထောင်းရင်ဆိုလည်းဒီပြန်သိမ်းထားလို့ရတယ်ဟဲ့ဟုတ်တယ်ဒီမှာပြန်ထောင်းအောင်ပါတော့ပါအရင်လိုအေဒီကုံသွားမှာဖြစ်တော့မသိဘာပြတ်တော့အရင်လိုအရန်ကြာမှာလားရိုင်းအခု right တော့မကြာတော့အေးအေးကောက်လိုက်နေဒီကောက်လိုက်နေနားမလားမင်းပဲအောင်မင်းပဲပါ Help me Help me ဟဲမောင်မောင်မဟဲ boy အမောင်မောင်အဲ့ကောအဲ့ကောဂျိုးကန်အဲ့ကောဂျိုးကန်ဒီဟောင်းငါစိတ်စိတ်မကောဟာဘာလို့လဲမသိပါဘူးဟာစိတ်တော်ခွိခွိဒီပါလိုက်ဝယ်ပါလာကြီးကျဲနေတာတော့မယ်နော်ဟုတ်ကဲ့ပါခင်ဗျာကဲဒီကျုံးလိုက်ရတယ်ဒီဒီကြီးချောင်းတော့လီဝင်တော့ဝင်တော့စလို့ပေးတာဒီပေါင်းသွားပြီအမှန်တော့ Nice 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 ဟာအတေးဘောအတေးဘာအပကီရိုနဲ့တော့ကျွန်တော်ကမှတ်တော့ဆိုတော့အာတော့တက်ပြီဟဲ့ Okay ပါ Pretty good ရမဲကကြည့်လိုက်ဒီကနေမနော်တော့အိုးထိတ်ကောင်းထိတ်ကောင်းထိတ်ကောင်းညံတဲ့နေအာအပကီရိုတကယ်ထိုးနေရတာလိုက်တော့တကယ်ထိုးတဲ့အပကီရိုเดี๋ยวๆๆโชว์เล่นเนี่ยซบป่ะเนี่ยว้าเล่นจะซีเดนทีเนี้ยดูเล่นมาเนี่ยล่ะไม่มาหรอกเดี๋ยวๆๆจะได้ตะตะตะๆ I'm ready ต่อเลยดูแลนด์ดรอปเนี่ยซาวด์คอนฟิวชั่นชื่อไลท์ดิบาอยู่ว่ะจ้าอีรู้ส่วนเนเน่ซันเน่เปี่ยวเอาล่ะไม่ดีไปแล้วပြုတ်ဝေးရနော်ပြုတ်ဝေးရအော်လာသွေးရှော့ပြီးတော်ရောโอ้ nice အေးလမ်းတော့လွှဲရတာဒီရိုဒီပေါက်တဲ့ဟာကို့လွှဲနော်ရိုဒီပေါက်တာပြောလမ်းဆော့လွှဲရလမ်းဆော့တော်တော်လွှဲငါတခြားကောင်ငါဆော့တာပပီယမပပီယမ Oh my god Wow ဟာ
ဘာပြောမဘာပြောမဝိုင်းအဲအများကြီးပဲဟာပြေလို့ဟောလန်တော့မာဝါပူဆိုးရဲ့အဲဘာပူဆိုးဝါအမကဲတဲ့နိုင်ခဲ့လားနော်ကျွန်တော်ဝင်လာလက်မြောင်းမွေးရဲ့ခါခါခါစေတာဒီပြောတာအဲ့ဒါငါမနေ့ကငါရန်ကျင်ခိုင်းတာ SS offline နဲ့ digi support နဲ့မင်းဟာလောကတေယုံမတေယုံမင်းတွေးလို့လားပြတော်ရင်းလို့လားမင်း perfect လေးဟုတ်ရလို့ပါမင်းတွေးလို့ရင်တွေးရမယ်ကိုမလေးပြတော်ရမယ်နော်ဒါမှဒိန်းတော့နေအဲ့ဒီဘာလုံး live stream နေတော့ late ဖြစ်ပါလားဟုတ်တယ်ဟာဘယ်ချောက်ရအေးဘယ်မှာလဲမသိဘူးလေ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 ဟဲ့ကမောင်းလိုက်နေရာအလေအလေလို့ပြောလိုက်ပါလားဒီမှာဖြစ်နေကောင်းပါလေကောင်းကောင်းလေးပါကြောက်ကောင်းလေးဒီရဲ့ပြင်းမှုတွေကရမ်းကောင်းသွားခဲ့ပြန်တယ်ဒီချပါရဒီချပါရဟောင်းဟောင်းအမိုင်းတော့နေတယ်ဒါဒါဒါပြေးပြေးပြေးဟောင်းပြစ်လိုက်ပါအေးကြောင်းလိုက်ပါအေးเอ้ยไม่ชอบป่ะนะงาเลยไม่ชอบหรอกไม่ป๊องนี่ล่ะไอ้ไอ้เจ๊ดิไอ้ไอ้งาป๊องนี่ดิไอ้เจ๊ดิไปโยงาป๊องนี่พี่โหไม่ชอบไม่ชอบว่าไอ้เจ๊ไปกับมาเหรองาด่าเลยด่าเลยพี่โหงาเลยงาป๊องนี่พี่โหงางาเราอ่ะกว่าไม่ป๊องแม่งก็ไล่เป็ดอ่ะต้องล่ะพี่โหมาใส่เป็ดใส่ตัวทีนี่พี่โหเสร็จแล้วกว่าดิงาเลยต่าว่าจะดิโหไปเป็ดเอาดิကိုတိုင်ဟီးရကကောင်းနေပါကတ်ဘူးကကြော့အမတက်တဲ့နေဟီးရရှော့တယ်တက်တယ်တော့တက်တယ်လို့ objective bro objective မလို့ပါလောက်ခဲ့ objective ကမဒီကရန်ထောင်းနေတယ်တိုင်ဒီကရန်ထောင်းနေတယ်ဘီဒီစိတ်လို့မရတော့ရန်ထောင်းနေတယ်ဘီကူတော့လားလေကေပါဦးကေပါဦးအော်ကိုငင်းမောင်ရေဘီကကေဘီကကွန်ပြစ်ပေးတာကိုငင်းမောင်ကွန်ပြစ်ရကွန်ပြစ်ဝေးရนี่เนี่ยไปฮีบีนี่ฮีบีนี่นี่ไหนไปอ่ะโตยวยกว่าอ๋อรีเยเล่นี่แหละไปเก็บป่าวรีเยเตรี่เยเล่นี่ไปเก็บป่าวเจ๊ดตึมมาเลยเตรี่เยเล่เตรี่เล่แชร์เล่เตรี่เล่แชร์เล่เป้เล่เล่กวยเล่เล่ไปก่อนตลอดไอ้มาซ่อมมาแล้วตลอดก่อนไอ้ไอ้มาไอ้มาไปจะพี่ไปออกไปไม่เคยเจอแม้ไม่เคยเจอด้วยนะโหยพี่ไล่ก็เอาแยกไม่ได้ดิตัวดีอ่ะSurprise, mother. Nope. Oh, yeah, we're going to do it. Mount it, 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 mount it,ไหวๆๆไหวไหวขอออนแล้วอ่ะไหวขอออนแล้วตาวาง้าว89เจ้าขึ้นนี่เอ้ตุ169เจ้าก็ตาวาอีเว้ยปกิโดก็7ทัวร์หรอเอาดิปกิโดได้ทัวร์ละป่ะดิปี้โลไม่ย่าหรอกจะไปจะไปจะไปเนี่ยพี่ไปๆๆๆไปๆๆไปๆๆไปๆๆโอ้น้องจะตีว่ะเกมินารูดีเดียวเกมินารูไม่ชอบเย้กูไอ้ตัดเสียนเจเจนี่เสียกาไปป่าวบอดี้เนี่ยไปอ่ะไอ้ตัวไอ้โดนไหนไอ้ตี้บอดี้บอดี้บล็อกล่ะไอ้ไอ้ไอ้บอดี้บล็อกโยโยโยเอาว่ะพี่เอ้ยกงกาล่ะกวางเนี่ยดอยโหดอยโหโอ้สเปรย์ไม่กงเตื้อล่ะกว่ามาเล่าอ่ะเลยโอ้สเปรย์เนี่ยไม่กงเล่าล่ะเฮ้ยบายเลยบายเลยเอ้ยปกวีโดมาหอนะสเปรย์ดิแต่ไม่กวนเนาะล่ะปกวีโดมาโทอูเดงัดดาเออกล้าโตทูเนี่ยเอาเนี่ยแลไม่ได้ยอมมาวะเอาเดี๋ยวเอาเดี๋ยวเอาเดี๋ยวโทวีโทวีโทวีชุบดาชุบดาชุบดาซี้ๆซี้ๆใช่ป่ะครับเนี่ยแม่ไลค์แกเนี่ยไลค์เลยแม่ไลค์แกจ้ะแม่อ่ะไลค์แกจ้ะชอบแกว่ะกันได้แบบพ่อแบบพ่อพ่อชอบแกมาพ่องๆลงเลยอ่ะดิเออๆล่อเลยล่อล่อดิအော်ရောအဲ့လောလောကစ်ထရိုနေလားကစ်ထရိုနေလားဘာလို့မလဲဘာလို့မလဲဘာလို့မလဲဘာများမာလို့လဲဘာလို့ဘာလို့မလဲဘာလို့မလဲတော့တေးတတ်တော့လေမီဒါအိုမီဒါနဲ့အိုက်ဒီဟုတ်ကဲ့ပါဟုတ်ကဲ့ငါလည်းမနော်ည
ဟောတက်စားလေအဲ့ဒါအဲ့ဖောဝါ30ပြည့်အောင်စောင့်လိုက်ပါလားသူသေးတော့နွားဤမူရန်စားတယ်နော်ဖောဝါလေးမပြောင်းဘူးဘယ်ကူလဲတော့လူလဲတော့ဘယ်ဆိုင်ဖြစ်တော့မယ်ကောင်းပြောဖုန်း30ဖုန်း30ပဲကျွန်တော်အဲ့လောပါတော့လို့မယ်ဘူးလို့မယ်ဘူးတော့မယ်ဒီဒီထောင်းနေထောင်းနေပြီလားဒီထောင်းနေဘလော့စားရတော့ထောင်းနေပြီငိုက်တော့တော့တော့ငိုက်တော့ဟိုင်းဒီမှာနေညငိုက်ရဲ့ဆက်ပဲထောင်းရတယ်ထောင်းထောင်းထောင်းအောက်လိုက်ပြင်းအောက်လိုက်ပြင်းဖောက်လိုက်တယ်လေကျော်လိုက်ဝင်တာဟောအဲ့ကောင်မာသွားပြီနော်အက်ဆက်ကြားရဲ့ဘာဟောတော့သတိတော့မဟုတ်စလိုပဲစလိုကိုကိုဒီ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 ပဲဟောဒီဒီပဲဟောလာဒီဒီโอเคโอเคโอเคတပြေသွားပြီတပြေသွားပြီไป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 โอ้ว่าตะเซมบ่บ่တော့ล่ะထူလိုက်มาเลทโกเอ้ามาๆๆชุกกันให้ไลทูไลมาဖုန်းတစ်စဲပေါ်တော့ဘလောက်ကစောင့်နေကိုပီထွေးอ่ะအခုမှကလေးစောင့်ပရိထွေးဖြစ်နေအဲဖုန်းတစ်စဲပေါ်ပြီလာမကောက်လားပြောနေဟောနော်ရပါဟေးဒီပလိုက်ပါမိနော်လီနော်ဆူပါတယ်ဟုတ်ကဲ့ပါမင်္ဂလာပါခင်ဗျာဖန်နီရဲ့ဘတ်ထားရဲ့နော်ကိုကစ်ဟုတ်တယ်ဖန်နီရဲ့ဘတ်ထားတယ်ဗျโอเคป่ะไลฟ์สตรีมล่ะอัพไปเลยไอ้บ่าวเว้ยอ่ะไอ้บ่าวทีนี้อ่ะจะลาออกป่ะเว้ยเนี่ยทีนี้อ่ะจะลาออกเนี่ยไปหน้าเลยป่ะเนาะโซ่เว้ยตัวเราวิวอ่ะ800กว่าญิ่งว้าเลยเหรอชี้ไก่กดๆกดๆกดๆไปเนี่ยตีนไอ้สวยน่ะวิวอ่ะเลยตู้ๆล่ะอันนี้เออจะเสียบ่เลย